ကြည့်မပေးပြန်တဲ့မျိုးမုံသေးသေးလေးလှုပ်လူဆိုတော့တရားနာပြိတ္တရဲ့မုံသေးသေးလေးလှုပ်လိုက်တာတထေးကတော်ကြီးကဟောဒီလိုမုံကြီးကိုဇုံများလေးနဲ့ကော်ပြီးထဲ့ပြီးမယ်အဆက်ကလေးလဲကျသွားရောရှဲဆိုတဲ့အိုးကြီးပြေသွားတကူပြင်းထန်တဲ့ရှင်မောကလန်နဲ့တရားနာပြိတ္တနှမျောတဲ့တထေးတွေ့နေတာနော်တဲ့အိုးကြီးပြေသွားတော့တထေးမျက်ဖြူဆိုင်ဒီမိမဘယ်နဲ့လှုပ်တာတော့သေးသေးလှုပ်ပါဆိုနေမှာတထေးကြီးသူဟာသူကြီးသွားတာကြောက်မတတ်နိုင်ဘူးတော့မောရန်ကြီးပဲဟုတ်အတွေးသမားတွေနဲ့လာအတွေးဒါကြီးတော့ကွာမလူနဲ့တောင်းတဲ့ထက်နောက်တစ်ခုထပ်လှုပ်တော့လေမုံဆက်ကလေးတရားနာပေးစာဇုံများနဲ့ကော်ထဲလိုက်တယ်အိုးထဲနဲ့ကြာရောရှဲဆိုပြေးသွားဒီမိမသေးသေးလှုပ်လို့ပြောနေသေးသေးလှုပ်တာသူကသူကြီးသွားတယ်ကျုပ်ပဲတတ်နိုင်မှာတော့မလူနဲ့ကွာအဲ့ဒါကြီးတယ်တောင်းတဲ့ထက်မလူနဲ့ကွာတောင်းတဲ့ထဲနဲ့လှုပ်လိုက်တာတောင်းတဝက်ရှိလာပြီပြိဿမုံသေးသေးလှုပ်လို့မရတဲ့ဖြင်းနဲ့မိမသေးသေးလှုပ်ပါဆိုနေမှာပေးငါလုံးမဲ့ဆိုပြီးသူ့ကြတော့ပိုဆိုးတယ်ပြိဿကြီးဒါပေမဲ့သူကမုံရီကိုဇွန်းများနဲ့ခတ်တောင်မခတ်ဘူးမုံရီကိုယ်တည်းကိုဇွန်းဟောဒီတိုင်းနှုတ်ပြီးတော့ခါသေးတာခါပြီးတော့ကျွတ်တို့ဒဲအိုးတည်းကိုဇွန်းနဲ့အဆက်ကလေးကိုပေါက်ခဲ့ဘယ်လိုပေါက်ထဲတဲ့တကူပြင်းထန်တဲ့ရှင်မောကလန်နဲ့တွေ့နေတော့မုံဆက်လေးလဲဒဲအိုးတည်းကြတော့ရှဲဆိုနှခမ်းရှံထွက်သွားအဲ့ဒါသေးကြတော့ကြီးဘာတော့မင်းလုံးမမဟုတ်ဘူးငါလုံးတော့လေကြီးတာပဲဘေးကကြာဘာတော့အောင်မေးမလုံးတော့ပါတောင်းတဲ့ထက်နဲ့သူလဲသေးသေးလှုပ်လို့မရဘူးပရိသတ်ရေမောင်းကတောင်ဖြစ်ကွာမာတော့မာကျုပ်ကမှားသားရှိအလွန်မှားတဲ့ဘုန်းကြီးဒီလိုနဲ့မောင်းတွေကတရောင်ပြေးလာဟေးတထေးကတော်ကြီးပါတဲ့မပေးပြန်မှလည်းမဟုတ်ဘူးခုတည်းထိလည်းငုတ်တုတ်ကြီးတင်မလင်ခွေရဲ့ကဲတထေး